တို့အားလုံးမင်္ဂလာပါထောင်းတန်လေးကျွန်တော်လည်းနေပေးပါအဲ့တော့ကျွန်တော်ဒီနေ့တော့ဒါကျွန်တော်မျိုးတွေဝေရှင်တင်ရောက်ဖို့ပေါ့ကျွန်တော်လည်းလေးဖြည့်ရှင်းပေးစရာလေးရှိလို့ပေါ့အဲ့တော့ကျွန်တော်အရေးဆုံးဒီဗီဒီယိုမစမ်းပြီးဘာလို့ပြောချင်နေဆိုတော့ဒါကျွန်တော်တို့ထွက်နေဗီဒီယိုကိုရဲသားကြည့်နေမှာဆိုရင်ကျွန်တော်ကျေးဇူးပြုနားလိုက်ပေးစီခြင်းနဲ့ပြီးတော့ကိုရဲသား page ကသူ့ရဲ့ fan တွေကြည့်နေဆိုရင်ကျေးဇူးပြုကျွန်တော်နားလိုက်ပေးစီခြင်းနဲ့ကျွန်တော်ရဲ့ဒါ fan တွေထဲမှာလည်းကိုရဲသားကိုအားပေးနေတဲ့လူတွေဘာမှမပါပါလိမ့်မယ်အဲ့တော့ကျွန်တော်ဘာလို့ပြောချင်နေဆိုတော့ကျွန်တော်လည်းညပိုင်းနေဒါအလုပ်လိုက်ရှောင်းနေတော့နေမှနဲ့အဲ့ရတာနောက်ကျလည်းကိုရဲသားတင်လာတော့9 9နာရီလောက်ကြာသွားပြီပေါ့နော်အဲ့တော့ကိုရဲသားဘာလို့ပြောချင်နေဆိုတော့ဒါကျွန်တော်ကိုချင်းစာနဲ့သူပင်မခံပြီးတော့သူ့ရဲ့ဖန်တွေကိုကြည့်စီခြင်းလို့ထားတဲ့ဗီဒီယိုလေးကိုကျွန်တော်ကကောက်စားပြီးတော့ YouTube မှာစီးပွားရှာနေရတဲ့နောက်နောက်သူ့ရဲ့ဗီဒီယိုလေးကိုယူမသုံးပါနဲ့ဆိုပြီးကျွန်တော်ရဲ့ဒါ YouTube ကတပ်ပုံလေးကိုသူချကြတာပေါ့နော်အမှန်တကယ်တော့သူတနေ့ရဗီဒီယိုလေးကိုတော်တော်လေးသွားထွက်သွားတာအမှန်တကယ်တော့ဒီကျွန်တော်ကဘာလို့ပြောချင်လဲဆိုတော့ကျွန်တော်မျိုးကြီးလေးသိပါတယ်ကျွန်တော်ဟိုလွန်ခဲ့တဲ့နှစ်လလောက်ကကျွန်တော်အလုပ်ကကုမ္ပဏီကပိတ်သွားတယ်ဆိုတော့ကျွန်တော်ကလည်းအလုပ်ရှာနေကာလမှာကျွန်တော်အဲ့ဒီလောကမှာပြေးလို့မဟုတ်ဘူးဒါကျွန်တော်တင်မဲ့ခေါင်းစဉ်လေးနဲ့အခုရဲ့ဗီဒီယိုလေးနဲ့သွားပြီးထိုက်ဆိုင်လို့ကျွန်တော်အမြဲတမ်းယူသုံးပြည့်တယ်ပေါ့နော်ကျွန်တော်အမြဲတမ်းလည်းအခုကို credit ပေးပါတယ်ဟိုလိုကနေဒါကျွန်တော်ကိုရဲသား page ကပြန်ပြီးတော့တင်ပေးတာပါဆိုတော့ကျွန်တော် credit ပေးတယ်သူ့ရဲ့ Telegram channel ကိုလည်းသွားပြီး follow လုပ်ပေးကြပါဆိုတော့ကျွန်တော် credit ပေးတယ်ပြီးတော့ကိုရဲသားတွေမဟုတ်ဘူးကျွန်တော်ဒါ AMD အခုရဲ့ဗီဒီယိုလေးကျွန်တော်အမြဲတမ်းယူသုံးပေးနေကြပါဘူးအဲ့တော့တနေ့ရဗီဒီယိုတော့ကျွန်တော်နည်းနည်း credit ပေးဖို့မေးသွားတယ်ကျွန်တော်ကိုရဲသားမျှလေးနဲ့ထိုးပြီးတော့နည်းနည်းလေးမလေးမစားကြာသွားတယ်ပေါ့နော်အဲ့တော့ကျွန်တော်အခုလည်းဒီနားနေတောင်းပန်နေဒါသူပြောတဲ့အတိုင်းပဲကျွန်တော်လည်းနောက်တော့သူ့ရဲ့ဗီဒီယိုလေးယူသုံးမှာမဟုတ်ဘူးဒါမှလည်းကျွန်တော်ဘာလို့ပြောချင်နေဆိုတော့ကျွန်တော်ကနည်းနည်းလေးတော့စင်မကုန်းဖြစ်သွားတာပေါ့နော်အမှန်တကယ်ဆိုဒါအဘသားသမီးတွေပြောရင်တော့ကျွန်တော်ဒီမကောင်းဖြစ်အောင်ပေါ့ဒါမှလည်းဒါအမေသားသမီးအချင်းချင်းဒါရင်မချင်းတူလဲဆိုတာကျွန်တော်တို့ပို့နေပြောရမယ်ဆိုတော့ဒါကျွန်တော်တို့ရေကိုချင်းချင်းနေစိတ်ကောင်းမကွဲစေချင်ကျွန်တော်တခီးတဲ့သွားနေလူချင်းချင်းနေပြီးတော့ဒါဟိုအကိုကတော့ဒါကျွန်တော်ပြောသူပြောချင်တာတော့ကျွန်တော်သူများရေလုပ်ပြီးသားဗီဒီယိုတွေကောက်စားပြီး YouTube မှာကျွန်တော်စီးပွားရှာနေတယ်ကျွန်တော်ဒီ YouTube ကရတဲ့ဝင်ဝင်နဲ့ကျွန်တော်ရက်တည်နေရမဟုတ်ဘူးကျွန်တော်ဒီဘယ်လိုပြောလို့ YouTube ကိုဒီဇိုင်းမဲ့လုပ်ပြီးတော့စီးပွားရှာနေတဲ့လူတွေကိုကျွန်တော်နိုင်ငံခြားမှာအလုပ်တစ်ဖက်နဲ့လုပ်လို့နေဒီ YouTube channel ကြီးကကျွန်တော်ဒါ personal channel လေးဒါကျွန်တော်နိုင်ငံရေးအကြောင်းတွေကျွန်တော်တင်နေအခုမှတင်တာမဟုတ်ဟိုးလွန်ခဲ့တဲ့အာနာမသိမ့်မီရေကျွန်တော်တို့ကဒါရေရှင်လုံနေကြဗီဒီယိုလေးတွေဒါကျွန်တော်တို့လိုင်းအောင်ပါဆိုရင်ကျွန်တော်ရဲ့ဒါမြင်ဆရာဆိုရင်ဒါကိုပညာလို့ရှိမယ်ဒါကိုပြည့်စုံလို့ရှိမှာသူတို့ကိုကျွန်တော်တို့ဒါလေးစားတယ်အားကြတယ်ကိုပညာဆိုကျွန်တော်တို့ရဲ့ဒါအရာဝိတိုင်းသားအချင်းချင်းဟိုတော့ကဒါကိုပညာသူ့ရဲ့ YouTube channel မပြည့်မီရေကဒါကျွန်တော်တို့ညီကိုတွေအတူတူတင်လာခဲ့ကြတာဘုန်းနော်ဒါကျွန်တော်ကဖေဖော်ဝါရီလတည့်ရက်နေ့အာနာစသည့်ရက်နေ့စပြီးကျွန်တော်မခန့်ချင်းမမြန်နိုင်ဖြစ်ပြီးတော့ဒါမာလာကြောင့်တွေကျွန်တော်တင်နေအဲ့တော့ဒါကျွန်တော်ရဲ့ personal channel လေးမှာရေပတ်ချင်းတွေ့လို့လာစုတယ်လို့ပဲကျွန်တော်သဘောထားပြီးကျွန်တော်တင်ပေးနေကြအဲ့တော့ဒီ YouTube ကလည်းကျွန်တော်မတ်လောက်ချက်ဝင်ဝင်အများကြီးရတာမဟုတ်ဘူးကျွန်တော်ကလည်းဒီမျက်နှာကိုပေါ်တင်ပြပြီးတော့လုပ်နေအတွေ့လည်းကျွန်တော်မိသားစုအန်ဒီရရှိအဲ့တော့ဟိုနည်းနည်းလေးတော့စေမကောင်းဖြစ်တယ်ဘောနော်အကူရေးထားတဲ့ title လေးရတော့ YouTube ကနေ Cboy Channel လို့ဆိုတော့အကူရဲ့ fan တွေလည်းအောက်မှာရေးထားတဲ့ comment တွေတော်တော်လေးပြင်းထန်ပါတယ်အဲ့တော့ကျွန်တော်တော့စေမကောင်းဖြစ်အောင်လေးဘာမှလုပ်လို့မရတာမနဲ့အကူကိုကျွန်တော်ဒါလေးနဲ့ပြန်ပြီးတော့ဖြေပြီးတော့ဘောနော်ဒါလေးကိုကျွန်တော်ပြန်ပြီးတော့ရှင်းပြတာကျွန်တော်မျိုးတွေအဲ့တော့ဟို subscribe လုပ်ပြီးပါဆိုတော့ကျွန်တော်အများကြီးမတောင်းဘူးတချို့ကလည်းဒါ follower ရှာနေရောနော်ကျွန်တော် follower လည်းမရှာဘူး subscribe လည်းကျွန်တော်တောင်းခဲ့တယ်ကျွန်တော်အခုချိန်ထိဒါကျွန်တော် YouTube ဆိုတနည်းပြည့်ပြီကျွန်တော် subscribe 3000လောက်ပဲကျွန်တော်မျိုးတွေကျွန်တော်တောင်းခဲ့ဘူးလေအဲ့တော့ဟိုနည်းနည်းလေးနားလေပြီးသိချင်တဲ့အကိုသားဒီဗီဒီယိုကြည့်နေမှဆိုရင်အဲ့တော့နောက်နောက်လေဒါကိုယ့်ရဲ့ဗီဒီယိုကျွန်တော်ယူတုံးပြမှာမဟုတ်ဘူးဒါကိုပြောတဲ့အတိုင်းမသူ့ဗီဒီယိုနောက်နောက်ယူမသုံးပါနဲ့ဆိုတဲ့အတိုင်းပေါ့အဲ့တော့ဒီနားလေမှုတွေလွှဲနေရလေကျွန်တော်နည်းနည်းပြန်ပြီးတော့ဖြည့်ရှင်းပေးချင်တာပါအဓိကတော့ကျွန်တော်တို့ဒါအမေသားသမီးချင်းချင်းကျွန်တော်ဒီလိုတော်လိုင်းရေးကာလမှာတခီးသွားနေလူချင်းကျွန်တော်စိတ်ဝမ်းမကွဲစေချင်ကျွန်တော်လည်းပွင့်နေပြောတာအဲ့တော့ကျွန်တော်မျိုးတွေဒီနေ့တော့ကျွန်တော်ဗီရှင်မတည်ပြနိုင်ဘူးကျွန်တော်တောင်းပန်ပါတယ်အဲ့တော့ကျွန်တော်နှည့်ရသုံးရှိပြီကျွန်တော်မျိုးတွေကိုမန့်ကြီးလည်းကျွန်တော်ကောင်းကောင်းမပြန်ပေးနိုင်အဲ့တော့ဒီနေ့တော့ကျွန်တော်နည်းနည်းအားရအရင်ရက်ကဗီဒီယိုကွန်မန့်လေးနဲ့ကျွန်တော်ပြန်ပေးမယ်အဓိကမှားချင်တာကတော့ဂျမ်းမိုက်ယူဆိုင်ပါဆေးလည်းမကြပါဘူးဒါကျွန်တော်အများနဲ့မှားနေကြပါတော့ Omicron လည်းကိုယ့်ရဲ့ပိုင်းတော်တော်လေးပြန့်နေရေဆိုတော့ဒီဘက်မှာလည်းရန်ကုန်မှာအသွားလာလေးစီရင်ကြပါဘယ်တော့မှမက်ဆက်ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီအိမ်ထဲမှာပြီးပြီးတော့ကျွန်တော်လုံးလိုက်ရတဲ့အများကြီးလေးခရစ်တူတုံးလေးတွေရှိတယ်အဲ့တော့ကျွန်တော်ဒီနေ့တော့ဒါ reaction မတင်မနေတာကျွန်တော်ပြောတဲ့ဟာလေးတွေကိုဒါလုံးဝစောင့်ကြည့်အားပေးတဲ့မျိုးတွေလည်းကျွန်တော်ကျေးဇူးတင်တယ်အဲ့တော့မနေ့ကညမှာပဲကျွန်တော်ပြောနေတဲ့အတိုင်းပဲဒါချုပ်ကြီးရဲ့ကျွန်တော်တို့စုံလင်ကြရက်ွက်မှာပဲเนาะကျွန်တော်ပုံမှန်တင်နေတဲ့ reaction ဗီဒီယိုလေးတွေနိုင်ငံရေးပါမဟာတာလေးတွေပါမယ်အဲ့တော့ထုတ်ဆန်တိုင်းပဲကျွန်တော်မျိုးတွေရှိမှာပေါ့ဒီဘက်ကချုပ်ကြီးနေ့စဉ်အတုံးတစ်ခါမှကျွန်တော်ပြန်လာခဲ့ပါဦးเนาะဒီနေ့ဖို့ဒီလောက်ပဲ bye bye see you next video